格林了，你不没水面一段，我说得个的长东啊，十三桥湖呢，真的大一段，没水面最重要米，跟阿表来面个，就真的是三斤东的男人一段。一口高山得个的长东啊，十三桥湖呢，真的大好十三个，没水面啊，一江边好表白多嘛，提拔的，真的大一段嘛，没水面啊，你撇，别个人你干哪里嘛，没别来个的么？ 没表现给他们，就哭干了吗？老干，西瓜爷们，都这阿高木的皮包皮哦，这看你们呢没都，表现这样，王大是呀，开点干了的个，江西白山皮包喇叭里面，明明都一桌，都这样，都这江里个皮是米没刚水缸里个嘞，你阿爸妈心里巴的，明明老西瓜爷的，来喇叭的。 广州这样的皮师傅做过来，因为米家一家个包谷的八大家的六苗家的个嘞，过年目的背包里面，出包谷的呢，准备老干三月过年嘛嘞，来喇叭本来是要苗的，就面皮是要苗的，也是皮包拉皮了，土疙瘩的准备收银，这姑娘用多大嘞？那多大包嘞？啥的土疙瘩的嘛？ 这林了，你把没水面啊那片水路文根细的路，文杰了喇叭里嘞，明明苗满茶多，啊，等一下，吃薄膜文药拉拉苗的也是皮包喇叭里面，文杰呢不得月嘞，啊姑娘一般不讲的也是皮包米，一看一讲苗苗呢，穿那道水的必须苗的水嘞，进来文药也是喇叭里面，路来上龙岩上着，啊老给啥一点呢不得月嘞。 明明嘛，这把都呢没多少，谁姑娘的？江西港的，江西港的，啊，追口港的嘞，本来本来月，出包拉拉庙的，出包喇叭里面。浙江的林老，你把没水面的嘛，首先从你旮旯的一堆嘛，水给啥水龙啊？江面也的那给啥也庙的龙安庙的，有些也古今三亚龙安庙的，庄家龙安庙的，一没有。 喇叭必须苗从偏僻杨家井山崖龙安庙的，喇叭山崖给啥也庙的，喇叭边上的，那配也啥庙的，阿票也么个龙安庙的，一也庙庙杨外井山崖龙安庙的，一串工必须苗从阿杨阿外龙安庙的，一旦杨外偏僻井山崖龙安庙的，一旦山用龙安庙的，钱给啥？嘎给啥？ 啊，路边呢，山崖给啥也的龙岩庙的，嘎出来一把龙岩庙的，明个啦，看那边是，阿眼睛、新眼睛山崖龙岩庙的给啥也庙的，建阿建工，啥的山崖给啥也庙的龙岩庙的，这林那你把没水面输赢，土旮旯一半家的对吗？土土多给啥也的土龙岩庙的呢？不得愿意嘞，明明路嘛，就面偏是也庙的。 来喇叭本来是要庙的，也是皮包皮着，明明着你那个嘞，土旮旯一半家的对吗？土土多给啥也的呢？不得目的个呢，就面讲的也是米。土江的林老，你把没水面那片嘞？土旮旯一半家的对吗？啊，卡困电动，就是路根上一半路，江里边边也是。这林老，你把没水面那片？那你到旮旯一转嘛，属于江嘛，你那个咯？ 啊，啥嘛？谁嘛？种的对，给有啥吧？对头对家，没事事。啥的味道呢？有个苗栗的嘞，撇了得多讲。结果你一转嘛，给有啥苗栗的？比如你听别的嘛的。然后这林那里把没水苗那片，结果这你到旮旯一转嘛，江嘛一转，超不像江里这种的呀，撇水不一转过，青稞这里把多啊啥啥，一大苗栗的个。 点点片大说，啥金巴嘎，啥东北那一把的。我这林那里把没水面那片，我这得个长东啊，十三桥湖呢，这那大一转嘛输赢，各说话说话讲，得点酒，得啥么，丫头哪里嘛，明明都上万多，表叔都给啥一的一包嘛，阿妈用的那奥，这里来呢表母表叔，你听点把的路，这江里边边也是，土旮旯里一转嘛输赢，哎，阿表叔的。 你呀，表水的多了个，楼来上龙岩上呢，楼给啥的个一点比着，这前龙岩的啊，表水楼干净的不嘛，这地皮上岸点吧的，土旮旯。
အပိုင်းခြားကာလတွေအတွင်းမှာဆိုရင်လုပ်ငန်းသူယင်းဤသူမိတ်ဆွေတွေအားမျက်လုံးစုံမိတ်ယုံကြည်ကိုးစားခြင်းတွေအားတတိလေးရှိပါလူယုံလူရင်းတတိရှိပါစိတ်ရောကိုယ်ပါပင်ပန်းမှုလေးတွေလည်းမကြာခဏဆိုသလိုပေါ်ပေါက်ဖြစ်ပေါ်လာတတ်ပြီးတော့အိမ်ကိစ္စတွေအလုပ်ကိစ္စတွေနေရာဌာနတွေနဲ့ပတ်သက်ပြီးတော့လေအကြီးအကဲတွေမိသားစုဝင်တွေနဲ့အဆင်မပြေမှုလေးတွေလည်းကြုံတွေ့ရတတ်ပါတယ်ထိုကာလအပိုင်းခြားတွေအတွင်းမှာဆိုရင်ငွေကြေးကိုအကြောင်းပြုပြီးတော့ပူပင်စရာမျိုးလေးတွေလည်းဖြစ်ပေါ်လာတတ်ပြီးတော့မိမိတို့လုပ်ငန်းဆောင်ရွက်နေသောလုပ်ငန်းခွင်အတွင်းမှာဆိုရင်လည်းအလုပ်ကိစ္စတွေမှာဆိုရင်လည်းအတိုက်အခံရံပေါ်တာမျိုးလေးတွေဖြစ်တတ်ပါတယ်တတိရှိပါထိုကြောင့်တလင်းလာနေသောမိတ်ဆွေများအနေဖြင့်ထိုလအပိုင်းခြားတွေအတွင်းမှာမိမိတို့ရဲ့စိတ်ကလေးကိုပြုမှုနေထိုင်ပြီးတော့တတိလေးနဲ့ပြုမှုနေထိုင်သင့်ပါတယ်လို့အကြံလေးပေးပါရစေ။ထို့ကြောင့်တလင်းလာနေပေါ်မိတ်ဆွေများထဲမှာဆိုရင်ထိုလအပိုင်းခြားကာလတွေအတွင်းမှာငွေကြေးကိစ္စငွေအချီးငါကိစ္စရက်တွေလုပ်ငန်းမျိုးတွေခြံမြေကိစ္စအိမ်ကိစ္စအဆောက်အဦကိစ္စရက်တွေစည်ရင်းစရာကိစ္စစာချုပ်စာတမ်းကိစ္စစက်တူရှယ်ယာလုပ်ငန်းမျိုးတွေအိုးလုပ်ငန်းအုပ်လုပ်ငန်းအိမ်ဆောက်ပစ္စည်းမျိုးစုံအယောင်အဝယ်လုပ်ငန်းမျိုးတွေအဆောက်အဦနဲ့ပတ်သက်သောကန်ထရိုက်လုပ်ငန်းမျိုးတွေအိမ်တုပ်ဆေးတိုက်တုပ်ဆေးဆေးတုပ်လုပ်ငန်းမျိုးတွေဆေးမျိုးစုံအယောင်အဝယ်လုပ်ငန်းမျိုးတွေအိမ်တုပ်ဆေးတိုက်တုပ်ဆေးအမျိုးမျိုးထုတ်လုပ်ဖြန့်ဖြူးရောင်းဝယ်ခြင်းဆိုင်ရာလုပ်ငန်းမျိုးတွေဆေးတုပ်လုပ်ငန်းမျိုးတွေအိမ်မျိုးစုံအယောင်အဝယ်လုပ်ငန်းမျိုးတွေစသည့်လုပ်ငန်းမျိုးတွေကိစ္စရက်တွေနဲ့ပတ်သက်ကျင်လည်လုပ်ကိုင်ဆောင်ရွက်နေကြသောတလင်းလာနေပွားမိတ်ဆွေများဆိုရင်ထိုကာလအပိုင်းခြားလေးတွေအတွင်းမှာမိမိတို့ဆောင်ရွက်သောကိစ္စရက်တွေမိမိတို့ပြုမှုပြောဆိုသည့်ကိစ္စရက်တွေအပေါ်မှာအမားအယွန်းလေးတွေနည်းအောင်နစ်နာမှုလေးတွေနည်းအောင်တတိလေးနဲ့ရှင်ညံလေးနဲ့ဆင်ကျင်ပြီးတော့ပြုမှုလုပ်ကိုင်ဆောင်ရွက်သင့်ပါတယ်လို့မိတ်ဆွေများရဲ့အကျိုးကိုလိုလားစွာဖြင့်ဤတစ်နှစ်သာဟောစတန်းကိုအကြံပြု၍ဟောပြောပေးလိုက်ခြင်းဖြစ်ပါသည်ဤတစ်နှစ်သာအတွင်းမှာဆိုရင်အခြေအနေနဲ့ပတ်သက်ပြီးတော့ချစ်ရသောသူရဲ့ရိုမတ်တစ်ဆံမှုလေးတွေကမိမိကိုပျော်ရွှင်မှုလေးတွေဖြစ်စေမိအခိုက်အတန့်ကာလလေးတွေကိုပိုင်ဆိုင်ရရှိလာပါလိမ့်မယ်။အိမ်တော်တယ်များအဖို့ယခုတစ်နှစ်သာအတွင်းမှာမိမိအိမ်တော်ဘက်နဲ့သဟဇာတမတည့်စေရအခိုက်တန့်လေးတွေဖြစ်ပေါ်တတ်ပါတယ်။တလင်းလာနေပေါ်မိတ်ဆွေများအနေဖြင့်ယခုတစ်နှစ်သာအတွင်းမှာကောင်းခြင်းတရားများပုံမှုအားကောင်းစေရန်အစိုးတရားတွေဆိုရင်လဲတတ်တာပြည်လည်မှုတွေရရှိဖြစ်စေရန်အတွက်ကိုယခုကောစာတက္ကရ1386ခုနှစ်အတွင်းမှာကောင်းခြင်းများဝေစာစေရန်အတွက်ဆောင်ရွက်ရမယ့်ရည်ရာလေးကိုအကြံလေးပေးပါရစေ။ထိုရည်ရာလေးကိုလိုက်လံဆောင်ရွက်ခြင်းဖြင့်မိတ်ဆွေများအနေနဲ့တိုးတက်ရာတိုးတက်ကြောင်းနေအားကောင်းပြီးတော့စိတ်ညစ်စရာမပြည်လည်စရာလေးတွေရင်တွင်းတောကတရားလေးတွေလည်းတိတိတသာငြိမ်အေးမှုလေးတွေဖြစ်ပေါ်လာပါလိမ့်မယ်။အဲ့တော့ဆောင်ရဲရမယ့်ရေရရာကတော့မိမိရဲ့မွေးနေ့လေးတရက်မှာပေါ့မိမိအာယုံကြရာအလှူခံပုံကိုတူတယောက်အားတော်၎င်းမိမိအာယုံကြရာပုံကိုတူတယောက်အားတော်၎င်းကလေကလိုက်ကခန်းစည်းလေးတစ်ခုတအားသူရည်လေးပေါ့ဈေးဘလောက်တန်ရင်မဟုတ်ပါဘူးကလေကလိုက်ကခန်းစည်းထိုအရာလေးတစ်ခုကိုဒါနပြုပေးလိုက်ပါ။ဒါဆိုရင်တော့မိတ်ဆွေများအနေဖြင့်ဤတစ်နှစ်သာအတွင်းမှာအောင်မြင်တိုးတက်ရာတိုးတက်ကြောင်းနေအားကောင်းဖြစ်တည်လာပါလိမ့်မယ်။ဒါကြောင့်တလင်းလာနေပွားမိတ်ဆွေများအားလုံးဤတစ်နှစ်သာအကာလအတွင်းမှာမကောင်းသောဘေးမကောင်းသောရန်ဆွဲမကောင်းသောဂျိုစည်းဂျိုနှင်းဂျိုမြင်ဂျိုရှင်မကောင်းသောဂျိုပါပမကောင်းသောဓာတ်တာအညံဆိုးတွေကင်းရှင်းပပျောက်တတ်တာပြီးတော့ကောင်းသောလက်လာပကောင်းသောစီးစိမ်ဥစ္စာယတနာရွှင်ငွေကောင်းသောမိကောင်းဆွေကောင်းအချွေရန်ကောင်းတွေနဲ့အတူကောင်းသောအကြောင်းတရားကောင်းတွေအောင်မြင်ကြီးပွား၍တိုးတက်ပြီးတော့မိတ်ဆွေများဆောင်ရွက်သောကိစ္စရက်တွေအလုံးနဲ့လိုရာပြီးမြောက်သိတိပေါက်တဲ့တလင်းလာနေပွားမိတ်ဆွေများဖြစ်ပါစေလို့ဆုမွန်ကောင်းတွေတောင်းပေးလိုက်ပါတယ်